ာဖဂန်နစ္စတန်နိုင်ငံမှာအောက်တိုဘာလ20ရက်နေ့ကဗလီနှစ်ခုကိုဒေခံပုံခွဲတိုက်ခိုက်ခဲ့မှုတွေဖြစ်ပွားခဲ့တာကြောင့်အနည်းဆုံး60ဦးသေဆုံးခဲ့တယ်လို့တာဝန်ရှိသူတွေကပြောပါရတယ်။အသေးခံပုံခွဲတိုက်ခိုက်မှုတွေဟာမြို့နှမြို့ရှိဗလီတွေမှာဖြစ်ပွားခဲ့တာဖြစ်ပြီးတိုက်ပွဲတွေဖြစ်ပွားနေစေဖြစ်တဲ့အာဖဂန်နိုင်ငံမှာလူသေဆုံးမှုများပြားတဲ့အသေးခံပုံခွဲတိုက်ခိုက်မှုတွေအခုလိုထပ်မံဖြစ်ပွားခဲ့တာဖြစ်ပါတယ်။ပထမတိုက်ခိုက်မှုဟာအာဖဂန်နိုင်ငံမြို့တော်ကဘူးရှိရှီအိုက်ဗလီတစ်ခုမှာဖြစ်ပွားခဲ့တာဖြစ်ပြီးအမျိုးသမီးတွေနဲ့ကလေးတွေအပါအဝင်39ဦးသေဆုံးခဲ့က45ဦးထဏ်ရာရခဲ့တယ်လို့သိရပါတယ်။အသေးခံပုံခွဲသမားဟာဗလီတဲရှိညနေပိုင်းဝေပြူသူတွေကြားမှာရောက်ရှိနေခဲ့ပြီးဘုံးဖောက်ခွဲခဲ့တာဖြစ်ပါတယ်။ကဘူးမြို့တော်ရှိ Dash E ဘာချီရပ်ကွက်ရှိဗလီမှာညနေပိုင်းဝေပြူသူတွေကြားမှာအသေးခံပုံခွဲသမားဟာရောက်ရှိနေခဲ့ပြီးသူ့ဘာသာသူဖောက်ခွဲလိုက်တာဖြစ်ပါတယ်လို့မြို့တော်ရဲတပ်ဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူ Abdul Basa Mujah Hik က AFP ကိုပြောပါတယ်။ပြည်ထောင်ဝင်ကြီးဌာနပြောရေးဆိုခွင့်ရှိသူနာဂျီဒါနစ်ကလည်းတေဆုံးထဏ်ရာရသူအရေးအတွက်ကိုအတည်ပြုကြောင်း Twitter မှာရေးသားခဲ့ပါတယ်။ဗလီရှိတန်စင်ကန်တဲ့ကိုရောက်နေတော့မှပောက်ကွဲတံတစ်ခုကိုကြားလိုက်ရပါတယ်။အပြေးလွှားသွားကြည့်ချိန်မှာတော့တွဲတွေဖုံးလွှမ်းနေတဲ့ဝိပုသူတွေကိုတွေ့ရပြီးထဏ်ရာရသူအချို့ဟာလည်းထွက်ပြေးလွတ်မြောက်ဖို့စူးစမ်းနေကြပါတယ်။ထဏ်ရာရသူတွေကိုကူညီနိုင်ဖို့လှုံ့ဆော်ခဲ့ပေမဲ့အဲ့ဒီချိန်မှာအရာရာဟာကတောင်းကနစ်တွေဖြစ်နေခဲ့ပါတယ်လို့ကိုရေးကြောင့်ကဲသူတူဦးဖြစ်တဲ့ဟတ်စိန်အလီကပြောပါတယ်။ဒုတိယတိုက်ခိုက်မှုကတော့နိုင်ငံအလဲပိုင်းဂေါ်ပြည်နယ်ရှိဆွန်နီဗလီမှာအသေးခံပုံခွဲတိုက်ခိုက်ခဲ့တာဖြစ်ပြီးအနည်းဆုံး20ဦးသေဆုံးခဲ့တာ10ဦးထဏ်ရာရခဲ့တယ်လို့ဒါနစ်ကပြောပါရတယ်။အဲဒီတိုက်ခိုက်မှုမှာတော့အကြီးတန်းရဲရာရှိတဦးကိုပြစ်မှတ်ထားတိုက်ခိုက်ခဲ့ပုံရပြီးပြစ်မှတ်ထားခဲ့တဲ့ရဲရာရှိလည်းသေဆုံးသွားခဲ့တယ်လို့တာဝန်ရှိသူတဦးဖြစ်တဲ့မိုးဆန်ဒါနစ်ရှာကပြောပါရတယ်။တိုက်ခိုက်မှုတွေကိုဘယ်အဖွဲ့ကလှုံ့ဆော်ခဲ့တယ်လဲဆိုတာကိုထုတ်ဖော်ပြောဆိုခြင်းမရှိသေးဘဲအာဖဂန်နိုင်ငံမှာဖြစ်ပွားတဲ့တိုက်ခိုက်မှုတွေကိုတာလီဘန်တွေနဲ့ IS တွေကလှုံ့ဆော်နေရှိတယ်လို့သိရပါရတယ်။